ซีอาชาวลงตะแกยามั้ยยีตันตะแกบ่ซอเฮาล่ะนี่ยาตั๋วเลยค่ะดิไอ้หนองสุเลเนี่ยอู้มาโหญาเรลูซอเองคนเนี่ยหลอกซ่าอ่ะเฮาเด้อเอเนเรตูซอโลชิงตะละหลอกซ่าอ่ะมั้ยไอ้ตัวตรุโหตะชาลาลูดาลีดิตรุโปบิสุมิตั๋วมั้ยเอลูตะบอเนี่ยบ่เอลูดิรอลูจิไล่ได้อะห่าเราจนเสียรอเนี่ยเอฉิ่บสะบิรอลูไปไล่ได้เฮากูนอกบ่ายก็เราเอากูบลูเลิกได้ซอปะสะแม่อยู่ตั๋วมั้ย เออจนไอ้ลังกุ้ยเนี่ยจี้ไล่มาจนเราจะเล่นรู้ไม่เอาจนเราเออเกิดจ้ะตะแกอเส้นเปลี่ยนเนเน่ไม่เปลี่ยนได้หรือเปลี่ยนได้หรือจนไอ้มา5ตองตะเต็ง2เต็ง3เต็งกว่าเออไอ้หลูမျိုးจนเราเป้โพจนเราโกดันซวาไปไอ้หลูนี่ซิซิน่ะฮะหมอบูจีรีตัดมั้ยหรือเปล่าเลยสิตองพี่ ยีเต็ดมั้ยဆိုကျွန်တော်ပြောတဲ့အချိန်ကနှစ်နာရီဆိုသူတော်သားတွေတော့တော်ပြီးပါအိမ်ကြီးတော့ခိုင်ကြရင်ကျွန်တော်နှစ်နာရီသုံးနာရီကျွန်တော်ပုံးဆက်တာအစပြန်အိတ်ခိုင်ခိုင်ကြရင်လေတမားတွေဘာလုံးနေတော့လို့ဘာလုံးအောင်အိတ်နေအောင်အိုက်ကြထားပြီးတော်သားတွေတော့အဲအဲ့လိုမျိုးမဟုတ်စရပြင်းလို့လေစရရလဲမရှိဘူးအိမ်မှာနေရအဲ့လိုတယောက်တည်းငေါအောင်ခိုင်ကြရင်သူလာနေပြီးတော့ကျွန်တော်အစင်ပြေတော့အပြန်သွား
တယ်အခုပါလဲရေဘေးနဲ့တူရောနှံ့နေတာတဲ့ကျွန်တော်ဆူတာမဟုတ်ဘူးလိုင်းပေါ်မှာအင်တာဗျူးတွေလည်းကျွန်တော်ယူပဲပွဲတိုင်းလည်းကျွန်တော်ယူပဲပြီးတော့တချို့တစ်တော့မှလည်းကျွန်တော်လာကြည့်တဲ့သူတွေကလည်းရိုက်ပြီးတင်တော့ကျွန်တော်ယူပဲပြင်နေတော့သူတစ်တော့ကကျွန်တော်လည်း print ပြင်နေတော့အဲ့မြင်နေရတော့ကျွန်တော်တကယ်မှန်သွားတယ်ရေဘေးနဲ့တူရောနှံ့နေတာတဲ့အေးပေါ့အာနည်းနည်းလျှော့တော့တဲ့အဲ့လိုရေဘေးပြင်နေတာပဲမဟုတ်လေလို့ပျော်ပျော်လေးဆိုပေးမှလည်းအကုန်လုံးကစိတ်ညစ်နေကြညစ်နေကြတာလေအကုန်လုံးဘယ်သူမှအပျော်မပြေကြပါဘူးဒါပေမဲ့ကိုကနည်းနည်းခွီပေးရတာပေါ့နော်အဲ့အဲ့လိုအေးအာနာစရာကြီးတဖက်မိသားစုကိုမလုပ်ရဲပါဘူးဘယ်နဲ့တွေးတော့မတွေးဘူးအဲ့လိုမျိုးကြီးတော့တကယ်မတွေးတာအဲ့လိုမျိုးကြီးတဖက်မိသားစုကိုလေငဲ့ရမယ်လေနော်သူသာသူဘာမိသားစုဒုက္ခရမယ်ကိုကပညာပဲပေးပေးဘာလဲ reproduction ပဲလုပ်လို့ဒါနာရေးဖြစ်နေတဲ့ကိစ္စလေဟုတ်တယ်ဟုတ်ဒါလူအသိနဲ့သိရမှာပဲလေဒါတွေကဟုတ်တယ်ဟုတ်အဲတချင်းဆိုရင်ကျွန်တော်ဘာလဲဟိုအရင်ကြည့်သလိုငိုပြီးဆိုရမှာလားမဟုတ်တာပဲချိုးရလဲကတိကတက်ရှာကြံပြီးတော့ပြောကြတာအဲအဲ့လိုမျိုးလူတွေလည်းတော်တော်စိတ်စိတ်ညစ်တယ်ချိုးမှန်းနေကြအဲ့လိုမဖတ်တော့ကြော်ပဲအဲနည်းနည်းလေးနည်းနည်းလေးအကောင်းအမြင်စိတ်တွေနည်းနည်းလေးမွေးကြရမှာဘာတွေမှလည်းမသိဘူးဘယ်သူကပျော်နေမှာတော့ဟုတ်တယ်ဟုတ်တယ်အိမ်ပေါ့ဒါပေမဲ့ကိုတွေလာတဲ့ခါကြတော့လေအလူငွေလေးထည့်ကြတယ်9000 1000ဒါကြလို့ရှိရင်တချို့ဆိုင်နေဆိုကျွန်တော်တို့ကဟိုဇွတ်လူခံတာလေအဲ10သိန်းလောက်တက်ရတယ်ဒါကြ9သိန်းလောက်လေဒါရွှေဆိုင်ဆိုရယ်ပြေးဝင်သွားတာအမတတိရှိလာဆိုတော့အမှန်တတိလည်းမသိဘူးကျွန်တော်ဟိုကတတိဆိုတော့လေဧည့်သည်ဆိုတော့ကိုလေးလာဆိုတော့ဟာကိုတောင်းလာတယ်အမဧည့်သည်ဧည့်သည်ဆိုတော့မဟုတ်တန်းလူခံလိုက်တာအမတီငွေလေးလုတ်ပေးပါအောင်အဲကြတော့9သိန်းလောက်ရတာရပါဟုတ်တယ်ဟိုအလူငွေလေးရအောင်မစိုးဘူးလေနော်ကျွန်တော်တို့တွေကြာတို့ TV ဖန်တာပြင်ပါမယ်မြင်ရတာမြင်ရတော့သူတို့ဟိုမြင်ဘူးအကိုဆိုလဲဇမကတာတော်တော်ကြာပြီဆိုတော့အကိုကသူ့ပရိသတ်ကသူကတွေးတာနေသူကဟုတ်တော့ချစ်တာကျွန်တော်လည်းချစ်တယ်အကိုကျွန်တော်အဖေလည်းချစ်တယ်အဲ့လိုမျိုးဆိုတော့အဲ့လိုမြင်ရတဲ့အခါမှာသူတို့လည်းဝမ်းသာကြတာပေါ့ဟုတ်တယ်ပါသူတို့ရဲ့အပူတွေတောကတွေရောသူတို့ကမေ့သွားတာအဓိကကတော့ချစ်ကြတာပေါ့ချစ်ကြတာပေါ့လူပညာရှင်ဆိုလို့ရှိရင်သူတို့ကသူတို့ဒီ TV ဖန်သားတွေပြင်မှာလည်းအပြင်မှာလက်တွေ့တွေးလိုက်တဲ့ခါကျတော့ပို့ပြီးတော့ဟိုเออบ่เปาะตัวล่ะบ่อไคตันนี่มาตุ่ยว่ะครับตรุวันตาว่ะเลยตรุเปาะชวนหมู่เลยยาว่ะเลยสรแล้วจีนัดตาบ่เนาะช่อท่าเลยจนเลยจนไอ้สินบ่ย่าตาแน่นอ่ะไอ้จุคลัตติบ้าเรียกอ่ะสู้โซเลยอ่ะตรุเลยตอกกูเลยตอกเลยตรุเลยสู้กูเลยสู้ไอ้ลูกสู้อ่ะจนงาอีจนก็ไม่สู้สู้เลยจนตะไบหลอกสู้พี่ตรุเลยสู้จนเลยสู้อ่ะตอกตูเลยมูกูเลยมูมูพี่ไอ้เมียวๆเด้อโหล่ะอ่ะๆแต่คาจะรู้อ่ะตะสีลั้นได้ไอ้สาริผัดพี่อ่ะพยายามไอ้ตักกองตาบาเนี่ยเอาไอ้ลูกကိုယ်တိုင်ကကျွန်တော်25ရက်လေးတွားမှာတွားမယ်ဆိုတော့ကျွန်တော်ဒီလိုမျိုးလောက်ထားတယ်တဲ့ကျွန်တော်ကရှေ့မှာတော့ကျွန်တော်အိမ်တော်စုဟိုဟို30စာတစ်ခါလူတယ်အဲကျွန်တော်တငယ်ချင်းတွေဟိုပါပေါင်းပြီးတော့ကျွန်တော်လေးတငယ်ချင်းတွေဆိုတော့အဲအမေရိကကတငယ်ချင်း2ယောက်ကသူတို့အဖွဲ့တွေနဲ့သူတို့ပေါင်းပြီးတော့သူတို့က40စာလူတယ်အဲကျွန်တော်လည်းအလူငွေလည်းထည့်ပေးလိုက်တယ်နောက်တစ်ခါကကျွန်တော်အိမ်တော်စု30စာကိုကျွန်တော်ကဒီလိုလောက်လိုက်တယ်တဲ့ဆန်က12ပြီတအိတ်စီ6လုံးတကက်ရေးတန်းတကက်ခောက်ဆွဲတစ်ပါအဲ့ချင်းစေးကတော့သဝဲတာပဲဒါပေမဲ့ကိုမျက်နှာကိုမြင်ပြီးတနာလို့လားမသိဘူးအလကားပေးလိုက်တယ်အဲ့နဲ့ကျွန်တော်အမုတ်ပါအမရဲ့ချင်းစေးဖန်းစေးလေးတွေလေပေါ့ချင်းကြိုက်ပါလေခလေးလေးတွေအဲ့တော့
ဟိုနင်းတော့အဲ့ဒါလေးတွေကျွန်တော်ဝယ်ပြီးပြောအဲ့ဒါလေးအိမ်နောက်စုတစုဆိုဆန်ဆက်ဆက်နှက်ပြီးရမယ်ချင်းစေးဘူးတဘူးရမယ်နောက်ချင်းစေးခွေကအဲ့လိုငါးပါရငါးဘူးရမယ်အဲအဲ့လိုမျိုးလေးပေါ့စီရ6လုံးတစ်ကက်ရမယ်ရေတန်းတစ်ကက်ပဲဆိုအဲ့ဒါလေးရသွားတဲ့အခါဒီအိမ်နောက်စုလေးတွေကဥမာဟိုညားတဲ့လူဆိုရင်9ရက်လောက်စားရမယ်ဟုတ်တယ်ဟုတ်အဲနေတဲ့သူဆိုလို့ချင်းတလားလောက်စားရမယ်အဲ့တော့သူတို့ဟိုတခြားလာလူတာလေးတွေသူတို့ပို့ပြီးစုမိသွားမယ်အဲ့လိုသဘောနဲ့ပေါ့အဲ့လူတွေတော့လူပစ်လိုက်တယ်အဲ့ဒါတော့ကျွန်တော်ဆရာတော်နဲ့အဲချိတ်ဆက်ပြီးတော့လူပေးလိုက်တယ်ဟုတ်ခုနောက်ပိုင်းကတော့ကျွန်တော်အခုဘယ်လိုလုပ်ထားလဲဆိုတော့ပတ်စံမဲ့ယူသွားမယ်အဲကျွန်တော် island queen နဲ့ကြီးလိုက်မယ်ကျွန်တော်တို့ကလိန်လို့မရအောင်ကျွန်တော်အဲ့လိုကတော့တကယ်အဆင်ပြေရင်နည်းနည်းမပြေတဲ့လူပြေတဲ့လူကျွန်တော်အဲ့မှာ9000ကစမှာပေါ့နော်9000 1သိန်း2သိန်း1သိန်းခွဲအဲအဲ့လိုမျိုးကျွန်တော်ပေးဖို့ကျွန်တော်ကိုယ်တိုင်သွားပြီးအဲ့လိုလေးစီစဉ်တာအဲအဲ့လိုလေးပြီးပေါ့ရှိုးလိုက်မှာပေါ့ဒီလိုပါပဲအာတစ်တွေကတိတ်ပြီးတော့ဟိုဟာဟို item လုံးလုံး item လုံးလုံးလုံးပြလို့မရအောင်ဒါပေမဲ့တကယ်မပြေလေတဲ့သူတွေပဲကျွန်တော်ကတော့ရစေချင်တာဟုတ်တယ်ဟုတ်အဲအဲ့လိုရစေချင်တာအဲသူတို့ကျွန်တော်တို့ပေးလိုက်တဲ့အခိုက်အတန့်လေးမှာသူတို့ကအဲတပတ်လောက်ရစားရမယ်တစ်လလောက်စားရမယ်ဆိုတကယ်ကျင်တဲ့အဲ့အပူလေးငိမ့်နေတပတ်လောက်တစ်လလောက်အပူလေးငိမ့်စေချင်တယ်ဟောလေအဲ့လိုလေးပေါ့မပူပပင်ရတယ်ဟောလေမနဲ့ချက်ဖို့ဆန်အိုးထဲမှာဆန်မရှိဘူးအဲ့လိုတွေးတွေးတွေးမရှိစေချင်ဘူးအဲ့လိုကျွန်တော်တို့ကတော့25ရင်းနေမှာကျွန်တော်လူပညာရှင်တွေအားလုံးစုပြီးတော့ကျွန်တော်တို့လူဖို့ရှိပါတယ်เนาะအဲကိုတိုင်ကိုကြလာလူပေးဖို့ရှိတယ်အဲ့ပြီးတော့အခုချိန်မှာအဆက်ဆက်ကူဆိုင်ကြပါကျမရေးကိုလည်းကူဆိုင်ကြပါစိတ်အားလည်းမငယ်ကြပါနဲ့ကျွန်တော်တို့အကောင်ဆုံးကျွန်တော်တို့အဲဒီအစင်မပြေတဲ့ဒေတာလေးတွေရောအခုရေးပေးတဲ့ဒေတာလေးတွေရောကျွန်တော်ပံ့ပိုးပေးသွားပါမယ်လို့ကျွန်တော်တို့အဲဂတိပြုပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့